Hello, welcome back everyone. Basic Networking Tutorial 22 D22 မှာကျွန်တော် RIR Regional Internet Registry ဆိုတဲ့အဖွဲ့အစည်းအကြောင်းကျွန်တော်နည်းပြောချင်ပါတယ်။ဒီအဖွဲ့အစည်းကပြီးခဲ့တဲ့ tutorial မှာတော့ပြောခဲ့တဲ့ IANA tutorial 11ပေါ့နော် tutorial 11က IANA နဲ့သူတို့ဒါတွေကဆက်ဆက်နေတယ်အထူးသဖြင့် Regional Internet Registry RIR ကပါလဲဆိုရင်ဒီ Internet Number Resource လို့ခေါ်တယ် Internet Number Resources အဲ့ resources တွေကိုသူကစီမံခန့်ခွဲတဲ့အခါမှာသူကအဓိကအဖြစ်တာဝန်ယူပြီးတော့လှုပ်ဆောင်တယ် Internet Number Resource တွေကပါလဲဆိုတော့အဓိကအဖြစ်နှစ်ပိုင်းပေါ့ကျွန်တော်တို့သိခဲ့တယ် IP address နဲ့ Autonomous System Number right ASN tutorial 12မှာကျွန်တော်တို့သိခဲ့တဲ့ IP address နဲ့ Autonomous System Number တွေအကြောင်းအဲ့ဒါတွေက Internet Number Resource တွေကို manage လုပ်တဲ့အဖွဲ့အစည်း RIR Regional Internet Registry ဆိုပြီးခေါ်တယ်ဟုတ်ပြီအဲ့တော့ကျွန်တော်ကဒီ tutorial မှာဗာပြောချင်တယ်လဲဆိုလို့ရှိရင် Regional Internet Registry ရဲ့ statistics okay အဲ့တော့ဒီဟာမပြောခင်မှာကျွန်တော်ဗာသိစေချင်တယ်လဲဆိုလို့ရှိရင်ကျွန်တော်ဒီမှာ list of country codes in RIR order by country code အဲ့တော့ဒီဟာလေးကိုကျွန်တော်သိရမယ်ပြင်မြန်မာ okay မြန်မာဆိုလို့ရှိရင်သူရဲ့ country codeဒီ MMR သူက A2 ဆိုလို့ရှိရင်သူကနှလုံး right နှလုံး MM A3 က MMR အဲ့တော့ကျွန်တော်တို့မြန်မာနိုင်ငံဒီဘယ် region ထဲမှာပါတယ်ဆိုလို့ရှိရင် AP နဲ့ right Asia Pacific okay အဲ့တော့ဒီမှာဗာဒီကျွန်တော်တို့ autonomous system number နဲ့ပတ်သက်တဲ့ statistics အကြောင်းကျွန်တော်ဒီမှာထပ်ပြီးတော့ပြောချင်တယ် okay ဘူးဆိုတာသူရဲ့ autonomous system number ကို country နိုင်ငံပေါ်မှာမူတည်ပြီးတော့သူတို့ဘယ်လောက်ထိ usage ဘယ်လောက်ထိသုံးထားတယ်ဒီကောင်ဆိုရှင်2300ကျော်သုံးထားကျွန်တော် previous tutorial မှာပြောခဲ့တဲ့ autonomous system number range ကဘယ်လောက်ထိရှိလဲဆိုပြီးကျွန်တော် exercise လုပ်ပြီးကိုယ့်ဘာကို Google မှာရှာဖို့ကျွန်တော်ပြောခဲ့တယ်ဟုတ်ပြီနော်အဲ့တော့ကျွန်တော်ကြည့်အောင် example အနေနဲ့ကျွန်တော်မြန်မာနိုင်ငံ okay here okay မြန်မာနိုင်ငံမှာဆိုလို့ရှိရင် MM right number autonomous system number 15ခုသုံးခဲ့တယ်အဲ့တော့ autonomous system number တွေတစ်ခုတစ်ခုချိန်ဖို့အတွက်ကျွန်တော်သုံးတဲ့ protocol BGP မှတ်မိရမယ် border gateway protocol okay လူငယ်ကျူတူတွေမှာတော့ပြောခဲ့တယ် okay အဲ့တော့ဒီမှာကြည့်အောင်မြန်မာကျွန်တော်တို့မြန်မာနိုင်ငံ okay မြန်မာနိုင်ငံမှာဆိုရင်15ခုသုံးထားတယ် okay ကျွန်တော်တယောက်နှိပ်လိုက်မယ်အဲ့တော့ဒါမြန်မာနိုင်ငံကသုံးထားတဲ့ autonomous system number တွေ9988ဆိုလို့ရှိရင်ဒါဒီမြန်မာ Post and Telecom okay အဲ့တော့ဒီမှာကျွန်တော်တခြား number တွေအများကြီးရှိသေးတယ်ဒါဆိုရှင်ဒါဘယ်သူလဲပေါ့နော်နေ့ကြည့်လို့ရှိရင်ကျွန်တော်တို့တွေ့နိုင်တယ်အဲ့တော့ဒါက Regional Internet Registry Statistics အဲ့ဒီဟာအကြောင်းပြီးတော့ဒီမှာ RIR Internet Number Resource မှာဆိုအဓိကအဖြစ် IP address နဲ့ Autonomous System Number. Alright, so thank you everyone. See you in the next tutorial.